3 minute စာလေးပါဗျာ3 minute စာလေးပါเนาะတစ်တော့3 minute ရရင်အဖက်တွေကများတယ်ဗျာဘာကြောင့်အဖက်တွေများမှန်းလည်းမသိဘူးเนาะတကယ်ပါ3 minute ဥစဉ်အဖက်မရိုက်တတ်လို့ပါเนาะအဖက်တွေဆိုအပြင်မှာလည်းဥစဉ်ဥပဒေကတကယ်ကြည့်ကောင်းတဲ့ရုပ်ပါဗျာအသားရည်လည်းအပြင်မှာလည်းဥစဉ်ကဝန် What is this? I can't believe it. This is unbelievable. How could it happen? This is just too much. ရိုက်တက်လို့ပါဗျာเนาะဒါလည်းနဲ့ကင်ပြီးမရိုက်တတ်ဖြစ်တာပါဗျာเนาะအဲ့တော့ဘာပြောချင်တာလဲဆိုလို့ရှိရင်ကိုကျော်စိုးဦးကနေမှဖက်တီးမချင်ပေါင်းကိုဖန်ခိုင်းတယ်ဆိုပြီးမှ DVB တို့ခစ်တီတို့ကတော့လိုရာကိုဆွဲပြောသွားကြတယ် What is this? I can't believe it. This is unbelievable. How could it happen? This is just too much. မဆိုကြပါစို့ဗျာဒီမှာဦးဇင်းတို့မျက်စိတဲ့ဆိုလို့ရှိရင်မန်းလေးမျိုးတို့ပြူးလို့ဆိုကာဘာနန်းတော်ဆိုအကြီးကြီးပဲနေရာတိုင်းရောင်းအားလဲအဲ့လောက်မကောင်းတာနေရာတိုင်းမှာဖွင့်တယ်သူပြောချင်တာကဒီကခရိုနီဘာညာတွေကိုပြောချင်မှုကြပါတယ်ဗျာနော်အဲဆောစောကဦးဇင်းဖုံးဆက်ပြီးလဲကိုကျော်စိုးနဲ့ဆိုတာဦးဇင်းကညီကိုလိုပဲပေါင်းနေဗျာဆရာကားတိုင်းညီကိုလိုပေါင်းတယ်နော်လောမနာဆိုမနာဓမ္မတွေဗျာကိုကျော်စိုးနဲ့ဟုတ်လားဆောစောဖုံးဆက်ပြောတော့အဲ့လိုဟုတ်နော်အမှန်ကဖတီမာဖဒီမာကချင်းမောင်းတာမှန်ပေမဲ့လူချင်းမောင်းကလည်းဒီနေ့ကို340ကိုရောင်းရတယ်နောက်တစ်ချက်ကဖဒီမာကဒီသူင6တို့ဘာတို့ရောင်းတာပေါ့ဗျာင6တို့9တို့အစုံရောင်းတာပေါ့နော်ဒီမှာသူအဲ့ဒီသူရောင်းနေတဲ့အရာတွေကသူတို့လိုင်စင်ရပြီးတော့သူရဲ့ဖဒီမာဆိုတဲ့ဟာလေးကိုစာကတ်လိုက်ထားတဲ့ထင်လိုက်ပါကြည့်ရတာနော်ဦးဇင်းတို့စုံစမ်းကြည့်တဲ့အခါမှာနော်နောက်တစ်ချက်ကဆန်းလဲကောင်းတာဗျာနော်သူတယောက်ကဆန်းဆိုတာရှိတယ်ဗျာနော်ဆန်းဆိုတာရှိတယ်ဥမာထိုင်းနိုင်ငံမှာဆိုလို့ရှိရင်အလှကုန်ပစ္စည်းတွေရောင်းနေတဲ့မူအောင်လားဘာလားမသိဘူးဗျ။ဟောဒီတကာမကြည့်ဒီတကာမဆိုလဲထောင်လဲကြာဦးတယ်။ဒါသူ့ရဲ့ပါဇက်အစိတ်ကသူငပီတောင်းသူများလိုပဲအတူတူပဲမမေးငပီတောင်းလို့ရောင်းတာတနေ့ကိုခင်ဗျရာချီရောင်းရတယ်တူတွေ။သူတို့ဆက်ပြဆိုလဲအတူတူပဲဒါနဲ့သူဆန်းကိုကောင်းတာဗျာနော်။ဖတိမလည်းထုံနေတူသွားပါဗျာ။သူဆန်းကောင်းတဲ့အချိန်ကြမှာနော်။သူဘယ်ရမှငွေစည်းစင်းသူ့မှာအဲ့ဒီလောက်လဲအုံနောက်ရှိတဲ့အကြံဉာဏ်မရှိဘူးဗျာနော်။ဈေးရောင်းတာကလည်းလို့သူဘာမှသူ့မှာဒါနာမည်ကြီးလာပြီဆိုရင်တော့ဒီလိုပဲပြောကြတာတွေများပါတယ်ဗျာနော်ကျော်စိုးအနေနဲ့စိတ်တက်အဲ့လောက်အောက်တန်းမကြပါဘူးဗျာနော်ဖတီမာကိုဖမ်းစေခြင်းနဲ့စိတ်တက်လဲကျော်စိုးမှာလုံးဝလဲသူ့မှာရှိတာမဟုတ်ပါဘူးဗျာနော်ခါလေးတော့အကြောင်းအကုန်လုံးဂဂနာမတိလို့ပြောမိတာလဲဖြစ်ချင်ဖြစ်မှာပေါ့ဗျာသူပြောချင်တာကသူ့အကြောင်းကျန်တဲ့သူငွေကြီးခွာချမှုကျန်တဲ့ဟာတွေကိုသူပြောချင်ပုံကြပါတယ်ဗျာနော်ဒါကကြီးကိုကျော်စိုးကအဲ့တော့ဖတီမာဘောကရွှေရှင်းတယ်အပြင်မှာမတွေ့ဘူးပြင်မဲ့အပြင်မှာမမြင်ဘူးပြင်မဲ့ဒီတက္ကမရဲ့ဘဝကဥပိ္ပဒရမှာချင်းမောင်းနဲ့ချင်းမောင်းဆန်းကောင်းနဲ့ချင်းမရောင်းကောင်းနဲ့နောက်ကြတော့အေယာဝီတိုင်းအနှံ့အနေမှာသူငချောက်တွေကိုဖတိမတစိမ့်လေးနဲ့ရောင်းတော့ပို့ပြီးမှဝင်ဝေကောင်းသွားတာပေါ့ဗျာကြောညာကာလေးရောဘာလေးရောဒီတဘောပါဗျာနော်ကျန်တာကတော့ဘာမှမရှိပါဘူးဗျာနော်ကိုကျော်စိုးလည်းစိတ်တက်အဲ့လောက်မညံ့ပါဘူးဗျာနော်ဒါလေးတိသိချင်း